သူတို့ဖုံရှူကြလိမ့်ပြီကျင်စိုးပထမသွားတာကတပင်ရွှေတီဟိုကအသင်မြေကြီးလို့အမိတ်တော်မှတ်လိုက်လို့အပြန်နှာနှံ့နေရဒါနဲ့ဘရင်နောင်စီတို့ရောသူ့ရှိတော်ပြေကိုဘရင်နောင်ကမင့်ကောင်မစွန်ပါဘူးလို့မိတ်တဲ့စကားလဲကြားရောတကဝကတင်လှဲ့ပြန်ခဲ့ဆိုတဲ့ပဲနောက်ဆုံးသူရဲ့ကောင်အလောင်းဖျားစီပြေးတာပေါ့လေသူရောက်ရောက်ချင်းပဲအလောင်းဖျားကအလောင်းကားကိုထိုးပြပြီးပြန်ဝင်သွားလို့အခုကျင်စိုးဖုံရှူနေရတယ်စိုးဝင်ကငပါပေါင်နေကြွပြီးကြတဲ့ကမင်းနှုံမင်းကြီးနာကမခွာတော့ဘူးအခုမအားလာကဖုံရှူရင်တန်းကောင်တန်းကောင်နဲ့ရောင်နေလို့တဲ့အင်းတန်းကောင်ကိုနှိမ့်မှတာဆိုလို့ဒီတွန်းနေရာမှာမအားလာကျင်စိုးပဲရှိတော့တာလေဒီရပိုင်းကျင်စိုးတန်းကောင်စီရင်ယောဂါထန်နေတာကောက်ရမယ်ဝန်ထမ်းတွေကသွေးပြက်နေပြီသူကိုယ်တိုင်လိုက်မကောက်ရတိုင်းစုပေါ်တော့အောက်ကဘိုးတွေကလည်းစုခိုင်းနှစ်ယောက်တစ်ပိုင်းဝန်တန်းလေးနဲ့နှစ်လန်းသုံးလန်းပဲကြံတော့တာလေးကိုပြေးရင်လွှားရင်ကောက်ရမယ်ပုံသူတို့ကကြဘယ်မှမထွက်လက်နဲ့ကြီးတွေကြပုံဘာလက်နဲ့မှမရှိသူကိုလူလုံးထွက်ပြခိုင်းနဲ့မိုက်ရိုင်းနေတာအုတ်ကြီးတွေမလဲတုတ်ပြီးဆေးရှိတာမဟုတ်မသေးသေးအောင်တတ်နေတယ်လို့ပဲရွေးကောက်ပွဲလုံးမလို့တဲ့အယူပြောအနှမ်းယုံတရုတ်တို့ဘာတို့ကလည်းအယူကိုဘုံမြောက်မြောက်ပေးတော့ချီးကြောက်တွေချီးကောက်ကောက်စားနေလို့တနိုင်ငံလုံးနန်လိုက်တဲ့ချီးစော်ဆိုတာအယူပြောတာအဟုတ်မှတ်ပြီးပါတီလေးထောင်ထားတဲ့ကောင်တွေရွေးကောက်ပွဲဝင်အမတ်မင်းလောက်ရမလားမှတ်တယ်တပါတီတမျိုးနဲ့စစ်သား50ပေးရမယ်ဆိုတော့ရှိတဲ့ပါတီဝင်လေးဖြောက်ဖြောက်ပါပျောက်ကြရောစကားမဆက်ပြည်သူပါတီအုပ်ကြီးကိုကိုကြီးတောင်စစ်တင်တန်းတက်နေဗလားမသိဘာကြားမိကြသေးတုန်းဒေါက်တာအေးမောင်ရော65ကြောဗလားမကြော်သေးရင်လာထားစစ်သားလို့နိုင်ငံရေးကတော့မသေးသေးဆက်လို့ပေါ့ဆိုတာမျိုးမြို့တွေသိမ့်မယ်ဆိုရောရက်ွက်နဲ့ရန်တိုက်တာညံနေပုံများပြောပါတယ်ကို့မြို့ကိုပြန်လာမယ်ဆိုတာတော့တော့တွေးမှာပေါ့အင်းလေတကောင်စရင်ကောက်ချင်တာလဲတတ်အတွက်ပါပဲအဲ့ဒါကြောင့်မလိန်နဲ့မှန်မှန်ဖြေတွေဘာတွေလှမ်းပွားတာပေါ့လေအရင်တုန်းကစစ်တပ်ကစိုက်ဝါးကောင်းနေဆိုတာတယောက်ထဲပြေးပထမရတဲ့သဘောလေမီဒီယာမှန်သမျှသူ့လက်ထဲရှိတာကိုအန်တီကမှာတော့ကျင်စိုးတို့ဘဝအကောင့်ဖွင့်လို့တော့မရတော့ Telegram များလစ်သွားလို့ကတော့သတင်းအနှံ့ခံစရာတောင်ကြံမယ်မထင်ဘူးစိုက်ဝါလုတ်ဖို့ထားစိုက်ကားစုတ်တောင်နင်းစရာရှိမယ်မဟုတ်ဘူးလေအခုဆိုသူတို့စိုက်ကားသူတို့ပဲနင်းအဲအဲလေသူတို့စိုက်ဝါသူတို့ပဲကြာပြီးသူတို့ဘာသာသွေးကြောင်မေမျိုးစစ်တက်ကတူတောင်မီးရောင်မရှိတော့ဘူးတဲ့တသက်လုံးသူများမီးဖြတ်လာတဲ့ကောင်းတွေမီးမထွန်ရင်အမှောင်တဲထိုင်အေးအေးနဲ့ချင်းကိုက်ခန်းအသေးခံခိုင်းတာပြီလေဗိုလ်ချုပ်ကြီးတွေကသူတို့အိမ်တော်တွေအသိမခံရရင်အသက်ပေးခိုင်းနေပြီလေမြက်ခုံးထော်မော်မမကြည့်ရဲတွေကောင်တွေဆိုတော့ခံပေါ့ဂျင်ဆက်တွေလက်နဲ့မရှိပဲတောင်ထခုခံတာသူတို့မှာလက်နဲ့လက်တဲရှိတာတောင်ပြန်မလှန်ရဲတာတိတ်ပေါက်ကသူရဲကောင်းကြီးတွေပုံမှန်အာမနာငပုတ်ကျင်ဆိုးတရေချိုးတခိုးတမြလူအန္တာများကြောက်နေရသေးတယ်တော်တော်ဆောက်သုံးမကြတဲ့စစ်သားတွေအေးအမောင်နဲ့ဖုံရှူနေကြရေးသူကဘာတိုင်ဆုံးမောင်စစ်မုံတော်လန်သူပေါင်းဘေးရန်ကင်းကြပါစေကျွန်တော်လွတ်လပ်နွေးဦးပါ